ပုံဆက်ဆိုတဲ့တူတွေတော်တော်များများဟာမြင်းလေးကျင့်ခံပြီးရင်ပါဆက်ကျင့်ရမှမတည်ဖြစ်သွားတတ်ကြပါတယ်ဒီအပိုင်းမှာကတော့မြင်းလေးကျင့်ခံပြီးရင်ဆက်ပြီးတည်ထားရမယ်အရေးကြီးတဲ့အကြောင်းအရာတစ်ခုဖြစ်တဲ့ shape ဆိုတဲ့ပုံတံအကြောင်းနဲ့ shape exercise တွေကိုဘယ်လိုလေ့ကျင့်ရမလဲဆိုတာကိုပြပြပေးတော့မှာဖြစ်ပါတယ်shape ဆိုတာကတော့မြင်းတွေကိုပေါင်းဆက်ထားတဲ့ပုံတံတွေဖြစ်ပြီးတော့ရိုးရှင်းတဲ့ shape ကနေရှုပ်ထွေးတဲ့ shape တွေအထိပုံတံအမျိုးမျိုးရှိနိုင်ပါတယ်ဒီဗီဒီယိုမှာကတော့ shape အကြောင်းထက် shape exercise ကိုပို့ပြီးတော့ focus လုပ်သွားမှာဖြစ်ပါတယ်shape အကြောင်းကိုသိချင်ရင်တော့ဒီဗီဒီယိုလေးကိုတွားကြည့်လို့ရပါတယ်ကျွန်တော် link လေးချထားပေးပါမယ်ဘာလို့ shape ကိုအရေးကြီးတယ်လို့ပြောတာလဲပုံဆွဲတဲ့အခါကျွန်တော်တို့ဆွဲမဲ့အရာဝတ္ထုရဲ့ shape တွေကိုမြင်တတ်ဖို့အရေးကြီးပါတယ်ဥပမာကျွန်တော်တို့ဒီပုံလေးကိုဆွဲမဲ့ဆိုပါစို့ကိုက beginners ဖြစ်တဲ့အတွက်ဒီအတိုင်းလက်တန်းရေးဆွဲလိုက်မယ်ဆိုရင်ကိုယ့်ရဲ့ပုံကအချိုးစားကြဖို့ခဲရင်တော့ပါလိမ့်မယ်ဒါကြောင့်မလို့ဒီလိုကူးဆွဲမဲ့အစားဒီလိုအခြေခံကြတဲ့ basic shape လေးတွေကိုမြင်တတ်အောင်လေ့ကျင့်ပြီးအဲ့ဒီ shape လေးတွေကနေတစ်ဆင့်ရေးဆွဲတော့မယ်ဆိုရင်ပုံဆွဲရတာဟာပိုပြီးလွယ်ကူလာပြီးတော့ပြောစရာကောင်းလာပါလိမ့်မယ်ပုံဆွဲတဲ့လူနဲ့ပုံမဆွဲတဲ့လူကအဲ့ရပဲကွာတာပါပုံဆွဲတဲ့သူကအရာဝတ္ထုတွေကို shape တွေ form တွေနဲ့မြင်တတ်တဲ့အတွက်အရာဝတ္ထုတွေကိုအလွယ်တကူရေးဆွဲနိုင်တော့တာပါဒါကြောင့်မလို့ပုံဆွဲတင်နေတဲ့ beginners တွေအတွက်က shape ဟာအရေးကြီးတာပါshape တွေကိုကြည့်တတ်မြင်တတ်ဖို့ပုံဆက်ဆွဲတဲ့ beginners data ရဲ့ဘန်းနိုင်တစ်ခုဖြစ်တာကြောင့် shape exercise တွေကိုဘယ်လိုလေ့ကျင့်ရမလဲဆိုတာကိုကျွန်တော်နဲ့အတူတူလေ့လာကြည့်လိုက်ရအောင် shape exercise မလေ့ကျင့်ခင်ပထမဆုံးတည်ထားရမှာကတော့ parallel ဆိုတဲ့မြင်းပြိုင်ခြင်းသဘောတရားပဲဖြစ်ပါတယ်မြင်းတစ်ကြောင်းပြိုင်တဲ့အခါမှာအဲ့ဒီမြင်းတစ်ကြောင်းကြားကအကွာအဝေးဟာတူညီပြီးတော့အဲ့ဒီမြင်းတစ်ကြောင်းဟာဖြတ်သွားစရာအကြောင်းမရှိပါဘူးအဲ့ဒီသဘောတရားကိုမြင်းပြိုင်နေလို့ခေါ်ပါတယ် shape exercise ကိုမလေ့ကျင့်ခင်မြင်းပြိုင်တွေကိုအရင်လေ့ကျင့်ကြည့်လိုက်ရအောင်ဘယ်လိုလေ့ကျင့်ရမလဲဆိုရင်ပထမဆုံးမြင်းတစ်ကြောင်းကိုအရင်ဆွဲလိုက်ပါပြီးရင်တော့အဲ့ဒီမြင်းအတိုင်းနောက်ထပ်မြင်းတစ်ကြောင်းကိုအကွာအဝေးတူအောင်လိုက်ပြီးတော့ဆွဲရပါမယ်မြင်းတွေကိုပြန်ရဆွဲတတ်မှ shape exercise ကြရင်လည်းအဆင်ပြေမှာပါအဲ့ဒီမြင်းပြိုင်လေးတွေကိုလေ့ကျင့်လို့ပြီးတော့ပြီဆိုရင်အခြေခံအကျဆုံး shape exercise တွေကိုစပြီးတော့လေ့ကျင့်လို့ရပါပြီပထမဆုံးကတော့အယိုးရှင်းဆုံးတရိကံပုံကနေစကျင်တာကအကောင်းဆုံးပါပဲလေ့ကျင့်နည်းကတော့ပထမဦးဆုံးစိတ်ချိုက်တရိကံပုံလေးကိုလက်တန်းအရင်ဆွဲလိုက်ပါပြီးရင်တော့မြင်းပြိုင်လေ့ကျင့်ခန်းတော့ကလိုပဲပေးမှာအဲ့ဒီတရိကံပုံနဲ့ဆင်တူအောင်လိုက်ပြီးတော့ကူးဆွဲရမှာဖြစ်ပါတယ်အဲ့လိုတူအောင်ဆွဲနိုင်ဖို့အတွက်တရိကန်ရဲ့အပေါ်ဆုံးနဲ့အောက်ဆုံးမက်ကနေမြင်းပြိုင်တစ်ချောင်းကိုဆွဲလိုက်ပါမယ်ပြီးရင်တော့ဘေးမှာအဲ့ဒီမြင်းတစ်ချောင်းကိုအတုံးပြုပြီးတော့တူအောင်ဆွဲပါမယ်မြင်းတစ်ချောင်းလုံးကိုထိနေတဲ့တရိကန်ရဲ့အနာကိုမူလတရိကန်မှာရှိတဲ့အနာရဲ့ပုံစံအတိုင်းပဲပြိုင်အောင်ဆွဲလိုက်ပါမယ်မြင်းပြိုင်လေးချင်းခန်းတော့ကလိုပဲမြင်းလေးတွေအဖြစ်မြင်အောင်ကြည့်ပါကျန်တဲ့အနားနှစ်ဖက်လည်းအတူတူပါပဲစောစောကအမတ်တွေကနေစပြီးတော့ပြိုင်အောင်ဆွဲလိုက်ရုံပါပဲပြီးတော့ရင်တော့စင်တူရဲ့တရိကန်လေးကိုကူးဆွဲနိုင်တော့ပါပြီတခြားတရိကန်ပုံလေးတွေကိုလည်းကိုအသားကျတဲ့အထိလေ့ကျင့်သင့်ပါတယ်အခုမှစကျင့်တဲ့သူအတွက်တော့တချို့ပုံလေးတွေမှာမတူပဲဖြစ်နိုင်ပါတယ်ဒါပေမဲ့စိတ်တမကြဘဲနဲ့ဆက်ပြီးတော့လေ့ကျင့်တော့ပါတဖြည်းဖြည်းနဲ့ကျွမ်းကျင်တော့ပါလိမ့်မယ်တရိကန် exercise ကိုလေ့ကျင့်ပြီးပြီဆိုရင် polygon shape တွေ curve shape တွေကိုဆက်ပြီးတော့လေ့ကျင့်လို့ရပါပြီဗဟုကန် exercise လည်းစောစောကလေ့ကျင့်ခံနေဆင်တူပါတယ်အပေါ်ဆုံးအမတ်နဲ့အောက်ဆုံးအမတ်ကနေမြင်းပြိုင်တဲ့ကြောင်းကိုဆက်ဆွဲပါပြီးရင်တော့အဲ့ဒီအမတ်ကနေစပြီးတော့ပထမပုံကအနားတွေနဲ့ပြိုင်အောင်ဆွဲသွားရုံပါပဲလက်တံမဆွဲတတ်သေးရင်ပထမပုံမှာအပေါ်မတ်နဲ့အောက်ဆုံးမတ်ကိုအရင်ဆက်ပါပြီးရင်ဘေးမှာအဲ့ဒီမြင်းတွေအတိုင်းပဲအပြိုင်လိုက်ဆွဲတော့လို့ရပါတယ်တကယ်အပြင်မှာရှိတဲ့အရာဝတ္ထုရဲ့ပုံတံတွေကနေစပြီးလေ့ကျင့်တာမျိုးမဟုတ်ပဲနဲ့ဒီလိုရိုးရှင်းတာလေးတွေကနေစပြီးလေ့ကျင့်တာက beginners တွေအတွက်ပို့ပြီးတော့အဆင်ပြေပါတယ်ပြီးတော့ဒီလိုလေ့ကျင့်ခန်းတွေကပုံကိုတူအောင်ကူးဆွဲနိုင်တဲ့ eye hand coordination ကိုကောင်းစေတဲ့လေ့ကျင့်ခန်းတစ်ခုပဲဖြစ်ပါတယ်ဗဟုကန်လေ့ကျင့်ခန်းကိုလေ့ကျင့်ပြီးရင် curve shape လေးတွေကိုလေ့ကျင့်လို့ရပါပြီကိုစိတ်ကြိုက် curve shape ပုံတံလေးကိုအရင်ဆွဲပြီးတော့အပေါ်နဲ့အောက်မှာထုံးစံအတိုင်းပဲမြင်းပြိုင်ဆွဲလိုက်ပါမယ်ပြီးရင်တော့အပေါ်အမတ်နဲ့အောက်အမတ်ကိုဆက်ပါအဲ့ဒီမြင်းတွေကိုအခြေခံပြီးတော့ပထမပုံကမြင်းခွေးလေးတွေအတိုင်းတူအောင်လိုက်ပြီးတော့ကူးဆွဲတော့ရုံပါပဲမြင်းတွေကိုတခါတည်းတမ်းမဆွဲတတ်ရင်ဒီလိုအကျန်းအရင်ဆွဲပြီးမှအပေါ်မှာ line အချောထပ်ဆွဲလို့ရပါတယ်
နောက်ထပ်တစ်နည်းကတော့မြင်ကွေးရည်ရဲ့အစွန်မတ်တွေကိုဒီလိုလေးဆက်ပြီးတော့လေ့ကျင့်တဲ့နည်းပဲဖြစ်ပါတယ်မြင်ကွေးတွေကိုတမ်းမကျင့်ပဲနဲ့အဲ့လိုပဟုကန်လေးတွေကိုအရင်ဆွဲပါပြီးမှပဟုကန်လေးတွေကိုအခြေခံပြီးတော့မြင်ကွေးတွေကိုဒူအောင်ကူးဆွဲပါကပ်ရှိတ်လေးတွေကိုလေ့ကျင့်တဲ့အခါအခုပြောခဲ့တဲ့နီလန်းနည်းလုံးနဲ့လေ့ကျင့်တင်ပါတယ်ဒီလိုရိုးရှင်းတဲ့လေ့ကျင့်ခန်းကိုလေ့ကျင့်ပြီးတော့ရင်တော့အရာဝတ္ထုရဲ့ပုံသဏ္ဍာန်တွေကိုစပြီးတော့လေ့ကျင့်ကြည့်လို့ရပါပြီကျွန်တော်တို့ရိုးရှင်းတဲ့ပုံလေးတွေကနေပဲအရင်စပြီးတော့လေ့ကျင့်ကြည့်လိုက်ရအောင်ကဲဒီပုံလေးကိုစဆွဲမယ်ဆိုရင်ကျွန်တော်တို့ဒီလိုတစ်ခါတည်းတန်းဆွဲဖို့မလိုပါဘူးအဲ့ဒီပုံရဲ့ line တွေ shape တွေကိုမြင်အောင်ကြည့်တတ်ဖို့လိုပါတယ်ပထမဆုံးသူ့ရဲ့ overall shape ကနေစပြီးတော့ရထားပါမယ်မြင်းတွေကိုအချောတမ်းမဆွဲပဲနဲ့ပြင်ဆရာရှိရာကိုပြင်လို့ရအောင် sketch ဆန်ပဲအရင်ရထားပါမယ်ပြီးရင်တော့ကျန်တဲ့ line တွေ shape တွေကိုအရင် shape exercise တုန်းကလေ့ကျင့်ခဲ့တယ်လို့ပဲစင်တူအောင်ကူးဆွဲထားရုံပါပဲဆွဲတဲ့အခါမှာမြင်းတွေရဲ့တောင်ချိုအနေချာတွေ shape တစ်ခုနဲ့တစ်ခုအကွာဝေးစတာတွေကိုမှန်ကန်အောင်တတိထားပြီးရေးဆွဲတော့ပါပုံလေးကိုစိတ်တိုင်းကြတဲ့အထီးရေးဆွဲလုပ်ပြီးတော့ပြီဆိုရင်တော့နောက်ဆုံးအနေနဲ့အဲ့ဒီရဲ့ sketch လေးကိုအချောနည်းနည်းတက်လိုက်မယ်ဆိုရင်ပုံလေးတစ်ပုံကိုရေးဆွဲနိုင်တော့ပါပြီဒီလိုနည်းနည်းရှုပ်ထွေးတဲ့ပုံကိုရေးဆွဲတဲ့အခါမှာဆိုရင်လည်းတမ်းမဆွဲပဲနဲ့တပိုင်းချင်းစီရဲ့ big shape လေးကိုအရင်မြင်အောင်ကြည့်ကြည့်ပါဒီအဆင့်မှာ cookie တွေခွက်နဲ့ပလင်းတွေရဲ့အချိုးအစားတွေကိုတဘာဝကျအောင်တခါတည်းညှိထားဖို့လိုပါတယ်ဒါမှနောက်ပိုင်းဆွဲတဲ့အခါမှာအချိုးအစားကမှန်ကန်နေပါ big shape လေးတွေကိုရေးဆွဲလုပ်ပြီးသွားပြီဆိုရင်တော့အဲ့ဒီ shape လေးတွေကိုအခြေခံပြီးတော့ဒီ chase တွေကိုတပိုင်းချင်းစီဖြည့်သွားရုံပါပဲရေးဆွဲနေရင်လည်းအရာဝတ္ထုတစ်ခုနဲ့တစ်ခုရဲ့ size တွေမှန်နေရဲ့လားနေရာတကျရှိနေရဲ့လားအချိုးအစားကျနေရဲ့လားဆိုတာကိုတခါတည်းစစ်ဆေးသွားတင်ပါတယ်ဒီလိုမျိုး sketch ဆန် line လေးတွေကနေစဆွဲရကမြင်းတစ်ကြောင်ထဲကိုတုံးပြီးတခါတည်းဆွဲရထက်စားရင်အများကြီးပို့ပြီးတော့လွယ်ကူတာကြောင့် beginners တွေအနေနဲ့ဒီလိုမျိုးအရင်ရေးဆွဲတင်ပါတယ်ဒါပေမဲ့ line တွေကိုအရင်ရှုပ်ပွားမနေအောင်တော့တတိထားပါပုံလေးကိုစိတ်တိုင်းကြပြီဆိုရင်တော့အချောဆက်ဆွဲလို့ရပါပြီနောက်ထပ်ပြောစရာကောင်းတဲ့လေ့ကျင့်ခန်းတစ်ခုကိုလည်းထပ်ကျင်လို့ရပါတယ်ရဲ့အဲ့ဒါကတော့ရိုးရှင်းတဲ့ကာတွန်းပုံလေးတွေကိုလေ့ကျင့်တာပါကာတွန်းတွေဟာရိုးရှင်းတဲ့ shape တွေကနေတဆင့်ဖန်တီးထားတာမလို့ကာတွန်းတွေကိုရေးဆွဲလေ့ကျင့်တာဟာ shape တွေကိုရေးဆွဲလေ့ကျင့်တာနဲ့အတူတူပါပဲကိုက shape exercise တွေကိုပို့ပြီးတော့ကျွမ်းကျင်ချင်တယ်ဆိုရင်တော့စောစောကပြောခဲ့တဲ့နည်းလမ်းအတိုင်းပဲအဲ့ဒီကာတွန်းပုံရဲ့ simple shape လေးတွေကိုရှာဖွေပြီးတော့အဲ့ဒီ shape လေးတွေကနေတဆင့်ရေးဆွဲလေ့ကျင့်သွားလို့ရပါတယ်shape ဟာအခြေခံပညာပညာမှာတမကပဲနဲ့နောက်ပိုင်းကျွမ်းကျင်တဲ့အဆင့်တွေမှာလည်းအမြဲပါဝင်နေမှာဖြစ်ပါတယ်ဥပမာကျွန်တော်တို့ကိုယ်ပိုင်စက်ကောင်တွေကိုဒီဇိုင်းဆွဲတဲ့အခါမှာ shape ဟာကိုယ့်ရဲ့ character ရဲ့စိတ်နေစိတ်ထားတွေတဘာဝတွေစတဲ့အချက်တွေကိုဖော်ပြပေးမှာဖြစ်ပါတယ်ဒါအပြင် shape ဟာပညာပညာရဲ့တခြားအရေးကြီးတဲ့စိတ်ပိုင်းတိုင်းမှာပါဝင်နေမှာမလို့ shape အကြောင်းကိုဒီအဆင့်မှာတင်မရက်ပဲနဲ့တခြားလေးဆက်ပြီးလေ့လာတော့ဖို့အကြံပြုချင်ပါတယ်အခုဗီဒီယိုကတော့ beginners တွေအတွက်ရည်ရွယ်ရမလို့ shape ရဲ့ခြေလှမ်းအစကိုပြောပြပေးခဲ့တာဖြစ်ပါတယ်ပုံဆွဲရကိုတင်ယူတဲ့အခါမှာတအားလောလို့မရပါဘူးအခြေခံကနေစပြီးတစ်ဆင့်ပြီးတစ်ဆင့်တခြားစိတ်ရှိလက်ရှိလေ့ကျင့်ရပါမယ်ဒါမှနောက်ပိုင်းပို့ပြီးတော့အဆင့်မြင့်တဲ့သင်ခန်းစာတွေကိုဆက်ပြီးတော့လိုက်ပါလေ့လာနိုင်မှာပါအခြေခံကိုကြော်ရင်တော့ရည်ရှိအတွက်ကိုကျွမ်းကျင်အဆင့်ထိတက်လန့်ဖို့ကိုအဆင်ပြေမှာမဟုတ်ပါဘူးဒါကြောင့်မလို့ပုံစဆွဲတဲ့ beginners လေးတွေကိုပုံစဆွဲတဲ့ခရီးလမ်းအစကတည်းကတခြားလေးလေ့လာဖို့တိုက်တွန်းလိုက်ရပါတယ်ဒီအပိုင်းမှာကတော့ shape နဲ့ပတ်သက်ပြီးတော့တည်ထားတဲ့လေ့ကျင့်ခန်းတွေကိုပြပြပေးခဲ့တာဖြစ်ပါတယ်ဒီအပိုင်းကတော့ဒီလောက်ပါပဲနောက်အပိုင်းမှာနောက်ထပ်အခြေခံပညာအတွက်အရေးပါတဲ့လေ့ကျင့်ခန်းနောက်တစ်ခုကိုထပ်ပြီးတော့ပြပြပေးသွားအောင်မလို့စောင့်မျှော်အားပေးကြပါအောင်နော်အဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဒါရလာပါတဲ့နေ့လေးကိုပိုင်ဆိုင်နေကြပါစေ